Hi ချစ်ရတဲ့ BB family မိသားစုတွေအားလုံးပဲမင်္ဂလာနက်နက်ကလေးပါခင်ဗျာဒီနေ့နိုဝင်ဘာလ3ရက်နေ့ရဲ့မနက်ပိုင်းသတင်းကောင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါမယ်နော် Okay အားလုံးပဲကျွန်တော်ရဲ့ Big Boss Reaction Channel နဲ့အထူးပဲပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာ Okay ကျွန်တော်ပထမအဦးဆုံးလိုရေးတွေ့ရှင်သတင်းလေးနဲ့ကျွန်တော်စလိုက်မယ်နော်ပထမအဦးဆုံးသတင်းတစ်ပုဒ်ကတော့တောင်တာမြို့နယ်တလိုက်ရရရှိဖြူစောတိအထိုင်စခန်းကိုတိုက်ခိုက်သိမ်းပိုက်မှုလက်နက်နှစ်လက်သိမ်းဆည်းရရှိဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်ကတော့ဘကိုးတိုင်းကြောက်ကြီးမြို့နယ်ရွာကြီးအင်းရွာတိုက်ပွဲတွင်စစ်ကောင်စီတပ်မှ10ဦးမျိုးစာဖြစ်ခဲ့ပြီးတော့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝန်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်မတော် PDF တောင်ပိုင်းစစ်ဒေသအတိပေးထုတ်ပြန်ထားပါတယ်တဲ့မနေ့ကကြောက်ကြီးမြို့နယ်ရွာကြီးအင်းကြီးရွာထိပ်ကျွန်းဖျားသို့ဝင်ရောက်လာတဲ့စစ်ကောင်စီစစ်ကြောင်းအတိုက်ခတ်ခဲ့ရာ10ဦးမျိုးစာဖြစ်ပြီး15ဦးမွှားစာကျဲသွားတယ်လို့ဆိုပါတယ်တဲ့စစ်ကောင်စီတပ်ကစစ်ကူများဆက်မပြတ်ပို့ဆောင်ပြီးလေးချောင်းပစ်ကူပေးတိုက်ခိုက်မှုများရှိတယ်လို့လည်းအတိပေးပါတယ်တဲ့NUG နဲ့ K2C ပူတဲ့သတင်းစာရှင်းလင်းပြီဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်เนาะအဲ့တော့ NUG နဲ့ဒီ K2C လို့ခေါ်တဲ့ဒီ KNU KNPP CNF စတဲ့ဒီကရင်တက်တရားတွေပေါ့เนาะအခု NUG နဲ့ပူးပေါင်းပြီးတော့သတင်းစာထုတ်ပြန်ပြီးတော့သူတို့နိုင်ငံရေးအရေးတစ်ခုကိုကြေညာတော့မှာဖြစ်ပါတယ်เนาะအဲ့ဒါကတော့နိုဝင်ဘာလ9ရက်နေ့မှာလို့ကြားပါတယ်เนาะအဲ့တော့နိုဝင်ဘာလ9ရက်နေ့မှာသတင်းထုတ်ကြီးကြားမှာရှိပါတယ်เนาะ Okay နောက်ထပ်သတင်းကောင်းတစ်ပုဒ်ကတော့KIA ကမြန်မာတရုတ်နယ်စပ်ရှိဖီမော်မြို့ကိုထပ်မံသိမ်းပိုက်လိုက်ပြီဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်ခင်ဗျာမြန်မာတရုတ်နယ်စပ်ချီဖွေမြို့နယ်အတွင်းရှိဖီမော်မြို့ကိုကချင်လွတ်လပ်ရေးတပ်မတော် KIA ကဒီနေ့သိမ်းပိုက်လိုက်တယ်လို့သိရပါတယ်ဒီနေ့ညနေပိုင်းမှာသိမ်းပိုက်နိုင်ခြင်းဖြစ်ပြီးစစ်ကောင်စီလက်အောက်ခံပြည်သူစစ်များထွက်ပြေးသွားတယ်လို့ဒေသသတင်းရင်းမြန်မာကပြောပါတယ် KIA ပူးပေါင်းတပ်ကဖီမော်မြို့တောလမ်းရှိနောက်ဆုံးလက်ကျန်နယ်ရာဆောင်တပ်ဖွဲ့ BGF 2001တရင်ဌာနချုပ်ကိုအောက်တိုဘာ31မှာတိုက်ခိုက်သိမ်းပိုက်ပြီးနောက်နေဆက်မြို့ငယ်ဖြစ်တဲ့ဖီမော်မြို့ကိုမတိုက်ခိုက်ရပဲသိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်တဲ့။ကချင် KIA ရဲ့အောက်ပွဲသတင်းတွေကတော့ဗောနော်တခုတလုံးမှာတော်တော်လေးကိုမှုေးပြက်နေတာဖြစ်ပါတယ်နော်။အဲ့တော့ဒီဖီမော်မြို့စိုးအောင်သွားတဲ့သတင်းနဲ့ပတ်သက်ပြီးတော့ပြောထားတဲ့ရဲဘော်ရှမ်းလေးပြီးလို့ကျွန်တော်သွားပြီးမှကြည့်လိုက်အောင်နော်။ဖီမော်မြို့စိုးအောင်။ Okay အားပါရပြောချလိုက်ပြီလား။အားလုံးရဲ့အောက်ပွဲကျွန်တော်ပြည်သူတွေနေတိုင်းနေတိုင်းကြားချင်းနေတဲ့စိုးအောင်ဆိုတဲ့မြို့တွေပါ။ဟုတ်ကဲ့ဒီ dream တွေကိုကျွန်တော်ကတင်ဆက်ပေးမှာပြထူးခြားတဲ့အကြောင်းတွေလည်းပါနေသေးတယ်ဗျဟုတ်ကဲ့ပါနောက်တဲ့ဒင်းပုတ်မှာတော့ကျွန်တော်နိုင်ငံတွင်းမှာလက်စစ်မီးတောင်မှရက်ကန်ရက်ကန်နဲ့ပုံမှန်အောင်မပေးနိုင်တဲ့အကြမ်းမဲ့ဖက်စစ်ခွေးတက်ကပြည်ပကနေပြီးတော့ဒေါ်လာငွေတင်သွင်းတယ်ဆိုရင် EV လက်စစ်ကားတွေကိုတင်သွင်းခွင့်ပေးမယ်ဆိုတော့ဒီသင်းကိုကြားတော့ကျွန်တော်မိဘတွေလည်းပြုံးမိရီးမိမယ်ထင်တယ်ဗျဒီနိုင်ငံပြင်းထန်မှာတော့မီးရောင်နဲ့မမှန်တဲ့အကြမ်းမဖက်စစ်ခွေးပါသူတို့အုပ်ချုပ်ချင်နေတဲ့အချိန်ပေါ့ဗျာဟလာရက်ကွက်ထဲမှာနောက်ဆုံးပေါ့ညီးပညာတွေနဲ့လော်စပီကာတွေနဲ့လိုက်អော်ပြီးတော့အဲ့ဒီမျိုးနေရဲ့ဘယ်ရက်ကွက်မှာတော့ဘယ်အချိန်မီးလာပါမယ်ဆိုတော့နောက်ဆုံးပေါ့အဂရိတ်ရင်ပြပြဘူးပဲမပြကျွန်တော်တို့ဒါပေါ့နော်ဒါတိဆက်နေတဲ့ပုံစံသူတို့တွေပေါ့နော်ဒီအားတွေကိုကျွန်တော်မိဘတွေလည်းနေစဉ်ကြားသိနေပြီးဖြစ်မှာပါဗျာ24နာရီမှာ4နာရီတောင်မှမီးမှန်အောင်မပေးနိုင်တဲ့သူတွေကလျှက်စစ်ကားတင်သွင်းဝင်ပြုတ်မယ်ဆိုတဲ့အကြောင်းဟာတာနော်နောက်ထပ်ဒင်းတစ်ခုမှာလည်းပဲရန်ကုန်ဒုံဒုံဒုံရန်ကုန်ဆိုတဲ့အတန်ကြားတာနဲ့ပဲရန်ကုန်မြို့တဲမှာရှိတဲ့ထက်မြင့်ကွန်ဒိုဆောက်ဦးတွေပေါ့နော်ကင်းမုံတွေဝင့်နေကြတာဘာဖြစ်လို့လဲကြောက်လို့လားမသိဘူးဗျာကျွန်တော်ရဲ့မိဘတွေဆိုတော့ကင်မုံဝိတာတော်မှကျွေးမဲ့မွေးမဲ့သူမရှိကိုတမင်းကိုသူဘလောင်ပါဆယ်လာပို့ပြီးတော့စားရတဲ့အကြမ်းမဖက်စစ်ခွေးတွေအကြောင်းကိုတင်ပြပေးမှဖြစ်တဲ့အတွက်ကျွန်တော်ရဲ့ဗီဒီယိုကိုစုံလိုက်ပါကြည့်ရှုဖို့အတွက်လေးစားစွာဖိတ်ခေါ်လိုက်ပါစေကျွန်တော်တို့ဗီဒီယိုကဝေးတပ်ဖွဲ့ဝင်တွင်နဲ့တိုင်းသားလက်နက်ကိုင်အဖွဲ့စည်းတွေကသူတို့လှုပ်ကိုသူတို့နေ့စဉ်အမျှလှုပ်နေတာကျွန်တော်ရင်မိပါတယ်ဆိုတော့တစ်ဖက်သောနိုင်ငံရေးသတင်းတွေနဲ့အခြားသောသတင်းတွေမှာတော့ဟိုလူကြောင်းပြောဒီလူကြောင်းပြောရင်းနဲ့ဟိုဘက်ကကန်ဆွဲလိုက်ဒီဘက်ကကန်ဆွဲလိုက်နဲ့ပဲအချိန်ကုန်နေတဲ့သူတွေလည်းရှိပါတယ်ဆိုတော့ဒါကတော့သူတို့အလုပ်ပါကျွန်တော်ပြည်သူတွေနဲ့ကျွန်တော်ရဲဘော်တွေရဲ့အလုပ်ကတော့ကျွန်တော်တို့အကြမ်းဖက်စစ်ခွေးတွေတိုက်ခိုက်သိမ်းပိုက်ဖို့ပဲဆိုတော့ကျွန်တော်ကတော့နိုင်ငံရေးတမမဟုတ်တဲ့အတွက်နိုင်ငံရေးလေတံနဲ့မပြောတတ်တာကိုတော့ကျွန်တော်မြင်ပါတယ်နားလည်ခွင့်လို့ပြေးပါဟုတ်ပြီကျွန်တော်တို့တရုတ်မြန်မာနေဆက်စီးမှရှိတယ်မျိုးတွေကိုတိုက်ခိုက်သိမ်းပိုက်နေတဲ့ကျွန်တော်တို့တိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေကိုဖိအားမျိုးစုံပေးနေတဲ့တာကောကြီးရဲ့သတင်းတွေကိုလည်းကျွန်တော်ရဲ့မိဘတွေကြားသိပြီးဖြစ်မှာပါဒီလိုမျိုးကျွန်တော်တို့ဖိအားမျိုးစုံနဲ့တရားဝင်တွေရောနောက်ွယ်ကပါနှီးမျိုးစုံနဲ့ဒုက္ခပေးနေတဲ့တရုတ်ရဲ့လွှမ်းမိုးချုပ်ကန်မှုတွေကြားထဲမှာပဲကျွန်တော်တို့အလုပ်လုပ်နေရတာကျွန်တော်ရဲ့မိဘတို့
ကျွန်တော်တို့နေ့စဉ်အခက်အခဲတွေကိုကျွန်တော်တို့ပူးပေါင်းပြီးတော့ကြောဖြတ်နေရတာအခက်အခဲတွေကတော့အများကြီးရှိတယ်ကျွန်တော်ရဲ့မိဘတို့ဟုတ်ပြီဒီလိုမျိုးချိန်နေမှာကျွန်တော်တို့မိဘတွေရဲ့ဒါပေါ့တင်းကျင်နေတဲ့မြို့တွေကျွန်တော်ဆိုးရမြို့တွေကိုထပ်မံထပ်မံပြီးတော့ရှေ့ကိုတိုးလာခဲ့တာကျွန်တော်ဆိုးသွားတဲ့ကျွန်တော်တို့ကြီးညာထားတဲ့မြို့တွေကနောက်ကိုပြန်ဆုပ်သွားတဲ့မြို့တစ်မြို့မှမရှိဘူးเนาะကျွန်တော်ပြောပါတယ်ဟုတ်တယ်ဟုတ်တယ်အကျွန်တော်ဘတ်စစ်ခွေးကလေကြောင်းကနေဘုံကျဲတယ်ဟုတ်ပြီငါတို့ခဏလေးတိုက်ပွဲကိုအချိန်လေးလျှော့လိုက်မယ်ဒီလောက်ကလွယ်လို့ကြံတာဘာမှစိုးရိမ်စရာမရှိတဲ့အချိန်နေတော်သေးတာပေါ့3နှစ်သားပဲမို့လို့နှစ်30သားစုလို့ကတော့ဂျပုနေစရာတော့ရှိမှာပေါ့ဟုတ်ပြီတိုက်ပွဲသင်းတွေကိုပြန်သွားအောင်ကျွန်တော်ပြပါတယ်နိုဝင်ဘာလ2ရက်နေ့ညနေပိုင်းမှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တဲ့နောက်ဆုံးရအဂရိတ်ပါမြန်မာတပ်နေဆက်ကချီပွေမျိုးတွင်းမှာရှိတဲ့ဖီမော်မျိုးဆိုအောင်ဖီမော်မျိုးကိုကျွန်တော်တို့တိုက်ခိုက်မသိမ်းပိုက်ဖဲနဲ့ရလိုက်တာကျွန်တော်ရပြပါတယ်ဟာထူးဆန်းတယ်ကိုရှန်ကြီးတော်မဖောက်ကဘူးလားဟုတ်ကဲ့ပါကျွန်တော်ခရိုင်ပူပေါင်းတပ်တွေကဖီမော်မျိုးတွားရလမ်းမှာရှိတဲ့နောက်ဆုံးသောလက်ကျန်စခန်းဖြစ်တဲ့ BGF 3931စခန်းကြီးကိုတိုက်ခိုက်သိမ်းပိုက်တိုက်တဲ့အချိန်မှာပဲဖီမော်မျိုးတင်းမှာရှိတဲ့အကြမ်းဖက်ဆစ်ခွေးတွေရောအကြမ်းဖက်ဆစ်ခွေးလက်ကင်တို့တွေရောစီမားကြီးပဲလုတ်တက်တဲ့သူတွေရောပေါ့ဗျာအကုန်လုံးဖက်ပြေးသွားတဲ့အတွက်ဖီမော်မျိုးစိုးအောင်သွားပါတယ်ဟောတော့ BGF ဘော်ရာကပ်ဖို့ပြီးတော့စကုံတိတ်ရင်ကျွန်တော်မနေ့ကလည်းပြောပြီးသားအဲ့ငနဲလားရန်ကုန်ပြေးပြီထင်တယ်ဗျဆိုတော့တို့ကလည်းလုံချုံပဲထင်ပြီးတော့ရန်ကုန်ကိုပြေးတာဗျရန်ကုန်မှာလည်းဒုံဒုံဒုံဆိုတဲ့အတန်မဲ့ပေးရသေးတယ်အထက်မြင့်ကွန်ဒိုတွေမှာပြင်းပုံနေဝင်နေကြပါတယ်ဆိုတော့ဒီကြောင်းတွေကိုကျွန်တော်ရဲ့ဗီဒီယိုနောက်ဆုံးမှာတင်ပြပေးမှာဖြစ်ပါတယ်ဗျဟုတ်ကဲ့ပါကျွန်တော်ပြီးပါတယ်ဒီလိုအချိန်တွေမှာဒါကြမဲ့ဖက်စစ်ခွေးရဲ့ကျွန်တော်လက်ကင်ထုတ်ကြီးစားဖြစ်တဲ့ဇဝတရင်ရဲ့အထူးဒေတာတွေလို့ခေါ်တဲ့အဲ့ဒီနေသားတဝိုက် KIA နဲ့ပူပေါင်းတပ်ဖွဲ့ဝင်တွေနိုင်စဉ်ရက်ဆက်တိုက်ခိုက်သိမ်းပိုက်ခဲ့တာမြို့တွေတပြို့ပြီးမြို့သိမ်းပိုက်နိုင်ခဲ့ပြီးတော့ဆိုးအောက်တွေကိုကျင်ညာခဲ့တာကျွန်တော်ရဲ့မိဘတွေမှတ်မိအောင်မြင်တယ်ဟုတ်ကဲ့ပါနောက်ဆုံးသောမြို့တမြို့ဝဲချက်မှာတော့တယ်ကျွန်တော်ရဲ့မိဘတွေအဲ့တော့ကျွန်တော်ပြောချင်တာက BGF ဘော်ရာကပ်ဖို့အကြောင်းကိုနည်းနည်းလေးထည့်ပြောချင်တယ် BGF ကအဓိကဘာလုပ်တာနေကြဆောင်တက်နေကြဆောင်တက်ဆိုတာကတကယ်တမ်းကျွန်တော်တို့ဒါပေါ့နော်ကာကွယ်ရေးအသွင်တွေပဲပြောပြောလုံခြုံရေးအသွင်တွေပဲပြောအဖွဲ့စည်းအနေနဲ့ပဲပြောပြောဘာမှကိုထက်တွက်စရာမလိုတဲ့နေရာမှာရှိတဲ့နေကြဆောင်တက်ပါဒို့ပေမဲ့အဲ့ဒီနေကြဆောင်တက်ဆိုပြီးတော့ BGF ခေါင်းစဉ်နဲ့ကျွန်တော်တို့တစ်ချိန်တစ်ခါတည်းကယနေ့အချိန်ထိအကြမ်းမဖက်စစ်ခွင်းနဲ့ပူပေါင်းနေတဲ့သူတွေဟာအဲ့ဒီနေသားစီးကိုစောင့်နာတာပြပရကာခွဲမို့မဟုတ်ဘူးကျွန်တော်ညီကိုလို့ပြပရကာခွဲမို့ဘယ်နိုင်ငံမှမကျူးကျော်ဘူးအခုကနီးပညာခေအခုကစီးပွားရေးခေနိုင်ငံတကာကိုတိုက်ခိုက်သိမ်းပိုက်ဖို့အတွက်အုံတော့မရှိတဲ့နယ်လဘိန်းတုံးကောင်တွေကပဲအုံတော့မရှိတဲ့လုံရက်နဲ့လက်နက်ပြပြီးတော့အာဏာသိမ်းတာကဲဒါကတော့ရုပ်ရှင်နဲ့ပြဖြစ်ပါနော်အဲ့တော့ဖီမော်မျိုးဆိုးအောင်တဲ့အတူဒီစကုံသိမ်းရဲ့အခြေအနေကတော့တိတ်မကောင်းကြတာပေါ့နော်အဲ့တော့ကချင်မှာလည်းမြို့ပေါ်ကတိတ်မကြံတော့သိမ်းလိုက်တယ်ဆိုရင်ကချင်တပီနယ်တော့လွတ်မြောက်တော့မှာဖြစ်ပါရဲ့နော်ကဲနောက်ထပ်ပေါ့နော်ဟိုနေ့ကဒီရခိုင်မှာဖမ်းမိတဲ့ဒီစစ်တပ်ဘက်နှစ်ယောက်ပေါ့နော်စစ်မှုထမ်းကနေအဲစစ်မှုထမ်းဘက်စစ်နှစ်ကနေထွက်ပြေးလာတဲ့နှစ်ယောက်ပေါ့နော်သူတို့နှစ်ယောက်နဲ့ပတ်သက်ပြီးတော့သူတို့သုံးတက်ထားတဲ့ဗီဒီယိုလေးတစ်ချက်နောက်ထောင်ကြည့်လအောင်နော်တောင်ရှိသူရမင်းနေပါပေါ့နော်မင်းနေချင်တာသူတို့ပြောပြတဲ့အချက်တွေထဲမှာစိတ်ဝင်စားစရာတွေပါလာတာပေါ့ဘုံကအဲကျွန်တော်သတိထားမိရဆိုရင်သူတို့ထွက်ပြေးတာကိုသူတို့စစ်တပ်ကပူပြီးပုံမှုတွေကပြန်ပြစ်တော့ကနေလိုက်ပြစ်တော့ကနေလိုက်ပြစ်တယ်နောက်ကနေလိုက်ပြစ်တာအဲပြီးရင်သူကပထမတစ်ခါလဲပြစ်ခံရသေးတဲ့ပုံစံမျိုးဒါကဒုတိယတစ်ခါကျမှသူတို့လွတ်မြောက်လာတာပေါ့နော်ဒါပေမဲ့ဒဏ်ရာတွေပါတယ်တော့မှရလာသေးတယ်အဲအဲ့လိုပုံစံမျိုးတွေလည်းမြင်ရတယ်ပြီးတော့ဒီစုဆောင်ခံရတယ်ဆိုတဲ့ဟာမျိုးမှာပေါ့နော်ဒါတကယ်အပြည့်မှန်ထွက်လာတယ်ပေါ့နော်စစ်တပ်ကကောင်းနေအခုဆိုသူကပုံမှုကဟိုကလုံနေတယ်လေဟိုကဖုံးကွယ်မှုစူးစမ်းနေတယ်လေသူတို့စီကိုပဲဒါစိတ်ပါလက်ပါနဲ့ဝင်လာတာလို့လို့အဲလုံးဝနိုင်ငံတော်ဝင်ထမ်းဆောင်ခြင်းလို့ဝင်လာတာလို့လို့အဲ့လိုပုံစံမျိုးတွေပြောနေကြတယ်ဆိုတဲ့အချိန်မှာတကယ်ကြုံရတဲ့သူကကြတော့တုံးမိန်မောင်းနေရတဲ့သူနွားငါလိုက်ပုတ်နေရတဲ့သူအဲ့လိုမျိုးပုံစံမျိုးမှာအတင်းအဓမ္မစူဆောင်းခံတာသူပြောတဲ့အချိန်မှာပါတချို့ကမဲပေါက်လို့တချို့ကဒါဟိုဟွာဖြစ်လို့ပေါ့နော်ဒါပေမဲ့ကျွန်တော်ကကြအလုံးမဟုတ်ဘူးအတင်းအဲ့လိုမျိုးစူဆောင်းခံရတယ်ဆိုတော့စစ်တပ်ကဘယ်လောက်တောင်လိန်ထားလဲဆိုတဲ့ဟာမျိုးတွေဒီဟာထဲမှာမြင်ရတယ်ပေါ့နော်အဲဘုံကအခြားအဲ့ထဲကဘာတွေတွေ့မိတာရှိတယ်အဲ့ကျေဒီကျေရဆန်းပေါ့နော်သူကျေရဆန်းလို့ပြောတယ်သူပြောတယ်မှာကျေရဆန်းဆိုတာပါတယ်ကျေရဆန်းဆိုတာဒီရခိုင်ကိုသွားတဲ့လမ်းပေါ့နော်အဲ့ဒီလမ်းကဒီတောင်ပေါ်တက်တဲ့လမ်းက
ဈာတွေကစခန်းလေးတစ်ခုပေါ့ဒီလာရင်တော့လာဝကားတို့ဘာတို့ထိုင်တဲ့နေရာပေါ့နော်ဒီနေရာကနေပြီးတော့ तू ကဒီနပွဲစည်းတွေဆိုလို့ရှိရင် तू ကနွားသွားရောင်းရင်လည်းဆိုရင်သူ့ရဲ့သုံးရင်းပေါ်နွားတင်နွားတင်ပြီးတော့ तू ကလိုက်ပို့ပေးတဲ့အနေအထားမျိုးပေါ့နော်အဲ့တော့ဟိုစစ်တပ်ကအတင်းအဓမ္မစူးစောင်းနေတယ်ဆိုတာကအဲ့ဒီမှာတစ်ချက်အဖြစ်ပေါ်နေပြီပေါ်နေပြီဟုတ်တယ်ပေါ်နေပြီပြီးလို့ရှိရင် तू ကအပြည်သူလူတကယ်မလုပ်ချင်မဲနဲ့အတင်းကိုကိုလုတ်ခိုင်းနေတယ်ဆိုတော့တစ်ချက်လည်းပါတယ်ပြီးနောက်တစ်ချက်ကဘာလဲဆိုရင်ညီကထားလိုက်တော့အတင်းအဓမ္မစူးစောင်းလို့တပ်ဖွဲ့ဝင်တယောက်ဖြစ်သွားပြီအဲဘလူနီးနေပဲဖြစ်ဖြစ်တပ်ဖွဲ့ဝင်ဖြစ်သွားပြီပေါ့နော်ဖြစ်သွားအချိန်မှာညီက तू ကကိုတို့ဒီအဆကားဆမ်းမှာ तू ကပြဋ္ဌာန်းထားတဲ့ပြဋ္ဌာန်းထားတဲ့ဒီတန်တနာအမိန်ရှိတယ်ဟုတ်အဲ तू ကရဲဘော်ဆိုလို့ရှိရင်စစ်တပ်တနည်းမပြည့်ခင်ခြေထမ်းမခေါ်ဘူးဟုတ်ဟုတ်ชีแรมขอเอาพี่อ่ะดิอาชีพဆိုလို့ရှိရင်ဓူဘိုဘွားနဲ့ชีแรมขอเอาဟုတ်ဟုတ်အဲ तू อ่ะဘာဖြစ်လို့ဆိုဓူဘိုဘွားမှာစစ်စင်ရေးအမှုဖြစ်လို့ရှိရင်အဲ तू อ่ะ promotion store ဒါမှမဟုတ်ရင်စာပေကတခုခု तू อ่ะဟိုပြည်နယ်တက်ရောက်လိမ့်မယ်တက်ရောက်တဲ့ခါကျရင်နှစ်ပွင့်ကိုတင်ရမှာမဟုတ်နှစ်ပွင့်မတင်ရတာပဲဓူဘိုကြီးနဲ့ဟုတ်နေရမှာဆိုတယ် तू อ่ะနှစ်ပွင့်လောက်ဆိုရင်ကြီးလို့ကောင်းတယ်အဲ့နှစ်ပွင့်ဘွားနဲ့ကြာမှာชีแรมကို like ဆိုပြီးတော့มา तू อ่ะစပြီးတော့ဟိုတတ်မှတ်တာရှိရောတတ်မှတ်တာအမှုဖြစ်ကိုဖြစ်မဲ့ကောင်းနေဆိုရင်တတ်မှတ်တာဟိုတတ်မှတ်ပြီးတဲ့အချိန်မှာသူကဒါလေးလုံးဝမလိုက်နာတော့ဟုတ်ဒါဟိုအရာရှိရတော့ထားတော့ဒီတပွင့်ပွားနဲ့အခြေတန်းခေါ်တာလက်ခံလို့ရသေးတယ်ဘာလို့လဲဆိုတော့သူ့မှာတင်တန်းတက်လာတဲ့တက်တန်းက3နှစ်ရှိရယ်အင်ဂျင်နီယာဆိုလို့ရှိရင်ဒီကွာ DSC ဆိုလို့ရှိရင်6နှစ်ရှိရယ်အခုဆိုရင်6နှစ်ပေါ့6နှစ်ရှိရယ်အင်ဂျင်နီယာဆို6နှစ်ရှိရယ်ဟုတ်ဆေးဆိုလည်း6နှစ်ရှိရယ်အဲ့ဒီ6နှစ်တက်တန်း6နှစ်တက်တန်းနေရတော့သူတို့တင်းတန်းတက်ထားတယ်တင်းတန်းဘာဝနေပြီဖြစ်တဲ့အတွက်စစ်တပ်ကြောင်တော်တော်တိနေပြီခေါ်တင်းနေဒါပေမဲ့အခြားစင်းကြတော့သူကတင်းတန်းလေးခဏလေးပဲတက်ရဟုတ်လား6လတလောက်ပဲတက်ရပြီးတော့သူကအတက်ကလည်း16နှစ်ဆိုတော့19နှစ်တောင်မပြည့်သေးဘူးမှန်တယ်19နှစ်တောင်မပြည့်သေးဘူးသုံးပြနိုင်တဲ့အရွယ်မရောက်သေးဘူးပြီးလို့ရှိရင်သူ့မှာကဘာလဲဆိုတော့အကြောင်းမျိုးမျိုးကြောင့်ဝင်လာတဲ့လူတွေရှိတယ်ဟုတ်ဆောင်ရသူတို့ပြောသလိုပေါ့နော်ဒီကြက်ရည်ဆန်းကသုံးမိန်းမောင်းတဲ့တယောက်လိုပဲပြောရရင်တော့သူ6လောက်လည်းမှန်ထားတာသူပြောပြရတယ်တော်တော်ရင်နာဖို့ကောင်းတယ်ပေါ့သူတို့လိုလူမျိုးတွေဆိုလို့ရှိရင်မိမိစိတ်ပါလို့လည်းဝင်လာတာမဟုတ်ဘူးအဲ့တော့တင်တဲ့ရောက်ရင်ရောတင်တဲ့တင်တဲ့ဟာရောစိတ်ပါလားဆိုတော့မပါဘူးမပါဘဲနဲ့တက်သေးရောက်သွားရောက်သွားတဲ့ခါကျရှင်တန်းထဲလိုက်တဲ့ခါကျတော့သူတို့မှဘလို့မှသူတို့နေကျင်တဲ့ဘဝနဲ့ရောက်နေတဲ့ဟာကဘလို့မှသားစားတာမဖြစ်တဲ့ခါကျတော့တော်တော်ကြီးကိုဟွာဖြစ်တယ်ပေါ့နော်အဲ့တော့ဒီနေ့စစ်တပ်ကဒီဟာတွေဖြစ်နေတာပေါ့နော်အခုအောင်စေးရမှဆိုလို့ရှိရင်လည်းလောက်ကိုင်းမှာအလံပြပြပြီးသားကောင်တွေကိုပြန်ပြီးတော့မှဒီဘက်မှပြန်ထိုးခိုင်းတယ်ဒီဘက်မှပြန်ပြီးတော့မှဟိုအောင်သေးရနေနဲ့ပြန်လွတ်တယ်ဒီဘက်မှပြန်ပြီးအလံပြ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 ခိုင်းတယ်နော်အင်းပြန်ပြခိုင်းရင်သူကအလံပြလူအလံပြလူပေါ့နော်ဒီလိုမျိုးတွေပြီးလို့ရှိရင်နောက်အခုဆိုလို့ရှိရင်ဒီဘက်ကိုရောက်လာတဲ့အဖွဲ့တွေလည်းတော်တော်ရှိနေပြီပေါ့နော်၅ယောက်၆ယောက်ဝင်းကျင်တော့အဲတွတ်တွေ့ရတယ်ဘာလဲဆိုတော့ဒီစကားဆက်နှစ်ပေါ့နော်စကားဆက်နှစ်ဒီလာရှိုးဘက်မှာတာဝန်ထမ်းဆောင်တဲ့အချိန်မှာဒီတစ်တုံညာနှစ်ကောင်ပထမလှိုင်းမှာဖမ်းမိရဲ့အဖွဲဖမ်းမိရဲ့အဖွဲတွေကိုသူကဒီအိမ်မြောက်ပိုင်းသုံးဖွဲကသူကပြန်ပြီးတော့မှသူဒေတာတီးတီးကိုအဲသူတို့တက်ဆိုင်ရလမ်းကြီးငွေကြီးပေးပြီးတော့မှပြန်လွတ်တယ်ပေါ့နော်ပြန်လွတ်တဲ့အချိန်မှာသူတို့ကတချို့ဆိုရင်တက်ကိုတစ္ဆာရှိကြီးပြန်ရောက်သွားတယ်ဟုတ်ပြန်ရောက်သွားတယ်ဒီနဘူးတက်ကတယောက်ဆိုလို့ရှိရင်ကိုသွားပြီးတွေးရတယ်တစ္ဆာရှိကြီးပြန်ရောက်သွားတယ်ရောက်သွားအချိန်မှာတက်ကိုသူကလည်းနည်းနည်းလေးပါလို့ပေါ့နော်သူတက်ကိုဒဲမဝင်မဲနဲ့တနားရောက်မှသူကတထက်တရားကိုလှမ်းဆက်သွဲလိုက်တယ်ဆက်တယ်လေငါတို့ပြန်ရောက်နေပြီတထဲငါပြန်လာလို့အဆင်ပြေမလားဆိုတော့ဟိုကရုံမိုင်းဆိုင်ရာနဲ့နှီးဆက်တဲ့လူပေါ့နော်နှီးဆက်တဲ့လူကဟာမလာနဲ့တော့ဟာဘာဖြစ်လို့လဲဟိုဒီမှာပျောက်ဆုံးစင်းရဲနဲ့တွင်းထားတယ်ပြီးရင်တည်စင်းတွင်းတော့မှာမလာနဲ့တော့ဆိုတော့ဟိုကသူ့ရဲ့သူ့မွေးရမြေပေါ့နော်မွေးရမြေသူမိဘစီပြန်သွားတယ်ပြန်သွားပြီးတော့မှသူမိဘစီပြန်ရောက်တဲ့အချိန်လဲကြလဲရောတက်ကခဏခဏစကားသာခဏခဏတွေ့ရင်လာလာပြီးကြည့်ကြည့်တဲ့ခါကျတော့သူအိမ်မှာလဲနေလို့ဆင်ပြီးတော့အဲလွမြောက်တဲ့တနေရာမှာအတိတ်ချောင်နေရတယ်ပေါ့နော်အဲသူနဲ့အဆက်တွေရဒီလိုမျိုးပေါ့အဲလိုမျိုးစစ်တပ်ကသူကလုံးဝစိတ်မပါတဲ့လူမဖြစ်တဲ့လူဝမ်းဖြစ်တဲ့လူတွေကိုနောက်လျှောက်ကိုအဲ့လိုလုံနေခြင်းအပြင်ကတော့ဟိုမကြခင်ကြာရှုံးတော့မယ်လို့ဒါပြောလို့ရတာပေါ့နော်ဟုတ်တယ်ကဲဒါတော့စီရီယံဘွေးထက်ပြတ်တွေသုံးသက်ချက်တွေဖြစ်ပါရနော်အဲ့လိုမျိုးစစ်မှုထမ်းဥပဒေနဲ့ခေါ်တဲ့လူတွေကတော့စီအေးမှလည်းသုံးလုံးမရပါဘူးနော်နောက်ပြီးတော့ရီရှင်မှဆိုရင်လည်းသူတို့ကြာရှုံးတာပဲဖတ်တင်မှာပါနော်အဲ့တော့သိကြပါတယ်သူတို့ရဲ့ဒီစစ်မှုထမ်းဥပဒေနဲ့ခေါ်တဲ့ဟာကတော့ PDT ကိုအလကားတည်ခိုက်တဲ့ပုံစံပဲဖြစ်နေတာဖြစ်ပါရနော်အဲ့တော့နိုင်မှလည်းမဟုတ်ဘူးဆိုတာလည်းသိချင်ပါပြီနော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ရခိုင်ပြည်မှာရှိတဲ့သတင်းလေးတွေကျွန်တော်နောက်ထပ်ကြည့်လိုက်နော်ဒီကထက်မှန်သိမ့်ပိုက်လိုက်ပြီလို့စီအေးသတင်းယူနစ်တွေစီကနေသိရပါတယ်တောင်ကုန်းမှာစစ်ကောင်စီရဲ့မြို့အပေါ်ကြီးကနေရာယူထားတဲ့ယူဟာမြောက်အထိုင်ချထားတဲ့ပန်းမြောက်တောင်အမြောက်စခန်းနဲ့
မျိုးဝင်ဂိတ်ကိုတင်ပိုက်လိုက်တယ်လို့ MU မှာလေနာပခတိုင်းစစ်ဌာနချုပ်ရဲ့စူမိုကုန်းတစ်ခုဖြစ်တဲ့မိုက်ခရိုဝေ့တောင်စခန်းကို EA ကတင်ပိုက်လိုက်ပြီလို့ဆိုပါရယ်တောင်ကုန်းမျိုးကပန်းမြောက်တောင်လက်နက်ကြီးအထိုင်စခန်းကို EA ကပြင်းပြင်းထန်ထန်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးနိုဝင်ဘာလ1ရက်နေ့မှာတင်ပိုက်လိုက်ပြီလို့တောင်ကုန်းမျိုးကစီးရဲနဲ့နီစက်တဲ့တတိယမျိုးတစ်ခုကနှလုံးစရာကိုပြောပါရယ်လက်ရှိစစ်ကောင်စီဟာပန်းမြောက်တောင်အနာဝန်းကြီးနဲ့တောင်ကုန်းမျိုးပတ်ဝန်းကျင်ကိုဘုံကျဲနေတယ်လို့သိရပါရယ်ရခိုင်ပြည်အမ်းမျိုးကိုသွားတဲ့လမ်းပိုင်းကိုပိတ်ဖို့ကြိုးစားတဲ့စစ်ကောင်စီတပ်ကိုအထက်မင်းလာပြည်သူ့ကာကွယ်ရေး PDF တပ်ဖွဲ့ဝင်တွေကပဒေသာမိုင်းတွေဆွေးမိုင်းတွေအပါအဝင်လက်နက်တွေနဲ့တိုက်ခိုက်ခဲ့တဲ့အတွက်စစ်ကောင်စီတပ်သားတွေတေဆုံးထိခိုက်ဒဏ်ရာရရှိမှုအများပြားရှိခဲ့တယ်လို့တင်ပြရှိပါရယ်ကျေဒါရရခိုင်မင်းနဲ့ပတ်သက်တဲ့သတင်းလေးပြောသွားဖြစ်ပါနော်တရင်မှုတန်တန်တက်ဖို့သွားတဲ့ဒီဘိုထိန်တောက်ပေါ့နော်ဘုံမှုထိန်တောက်ကိုဒီလမ်းမှာ PDF တွေကဖမ်းဆီးလိုက်ပြီးတော့ပေါ့နော်အခုတော့ဒီဘိုထိန်တောက်ကထိတ်တုံးနေဖြစ်သွားပြီပေါ့နော်ထိတ်တုံးထိန်တောက်ဖြစ်သွားပြီဆိုတဲ့အကြောင်းပြောထားတယ်ဆယ်လမီကျော်ပြီကျွန်တော်တို့ချက်လောက်သွားပြီးမှကြည့်လာအောင်နော်ဘုံမှုတောက်ထိန်တကောင်လေးအဖမ်းခံလိုက်ရပါတယ်ဘုံမှုတောက်တဲ့အိဆိုတာကအစကစအကြမ်းဖက်တက်ကနေညှော်လင်းချက်လေးနဲ့တရင်မှုတင်တန်းကိုတက်ဖို့တန်တော်ကြီးကိုအသွာလမ်းမှာရန်ကုန်တိုင်းစစ်ဌာန PDF တက်ရင်းနေဖြစ်တဲ့ငါတော့တရနှစ်လားငါတော့တရတက်လားတင့်တင်နေပေါ့နော်ထားတော့ရန်ကုန်တိုင်းစစ်ဌာန PDF ပြည်သူ့ကော်မတီတက်တွေကအရှင်ဖန်းစီရရှိပြီးဒူတော့လက်မြောက်အတနာခံတောင်းပန်တိုးရှိုးနေကြပါတယ်ဆက်ကဆအချမ်းဖတ်တက်ဟာအပြစ်မဲ့ပြည်သူလူထုတွေကိုသာအချမ်းဖတ်ရက်ဆက်တက်ဖြတ်ရဲတာတနက်တနက်ချင်းတွေ့ရင်တော့ကြောက်တာချီးပါထွက်ပြီးတိတ်တော်မနိုင်တဲ့အခြေအနေမျိုးပါသူတို့တတိရှိမှုကတနက်ကလာတာဖြစ်ပြီးနှလုံးသားထဲကစစ်မှန်တဲ့တတိရှိမနေပါဘုံမှုတောက်တဲ့အမြင်ကိုအမှအစာရည်သာငတ်ပြက်ပြီးတည်သွားတဲ့ဘုံမှုနိုင်စောနိုင်စောအောင်လားနိုင်မောင်နိုင်အောင်စောလားအန်သိန်းတိုင်းမှာဖြာလိုက်နဲ့ပတ်ပြီးခြားတဲ့ဘဝကိုရောက်နေတဲ့တိတ်တိတ်ကလေးမသာခြားတဲ့ဘဝကိုရောက်နေတဲ့ဖက်စစ်တက်ကိုအပိလဲချဖြိုချဖြက်စီးချချိန်မုံချဖို့အတွက် BBL အညာကိုလာမယ်ဆိုတဲ့သတင်းစကားပေါ်မှာကျွန်တော်တို့နိုင်ငံကြီးတော်လိုင်းကြီးစီရေးအတိုင်းဝန်းနဲ့တကွာအညာဒေတာတစ်ခွင်မှာသူတူပွက်ပွက်နေဖြစ်နေပါတယ်ဟုတ်တယ်အဲ့တော့စီရေးဆိုင်ရာတပ်ပေါင်းစုကြီးလိုအပ်နေပြီတပ်ပေါင်းစုဖွဲ့ဖို့လိုအပ်နေပြီဆိုတဲ့စကားဟာဒီတလုံးမှာလူပြောများလာတော့ဗျာဒါပေမဲ့တို့ဗမာလေတမယာသီးမှမဟုတ်တာတို့ဗမာနှစ်ယောက်ရှိသုံးွယ်ကွဲလွတ်လိုက်ရတဲ့ကာလာခရဲကတို့ဗမာဟာမရခင်ကာလာခရဲကတို့ဗမာဟာလုံးဝလွတ်လိုက်ရင်းနဲ့60တဌာနအုပ်ချုပ်ရေးခွဲရင်တွဲရင်အဲနောက်တစ်ခါထက်လာတန်ရှင်းတီမြဲနောက်တစ်ခါထက်လာနောက်ချေဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအသိရေးဆွဲရေးအဲအရှိမရှိတဲ့နော်အန်တီပါတီရွေးကောက်ပွဲဝင်ရေးမဝင်ရေးတို့ဒါရိုက်ထားလိုက်ရောနောက်ချေဖွဲ့စည်းပုံပြင်ဆင်ရေးအသိရေးဆွဲရေးအဲ့လိုတွေကွဲလာလိုက်ချတာဒီကနေ့ຫນွေဦးတော်လည်ရေးအထိဒီရင်ကျေးမှုဟာတက်ရောက်ပြန့်နှံ့နေပြီဒီကနေ့ကတော့ NUG အောက်ဝင်ရေးမဝင်ရေးကိစ္စထပ်ဖြစ်နေကြပြန်ပြီဗျာကျတူရေးတော်တော်မေတော်ကကဲကဲဆိုတယ်လို့မြို့သားညီညွတ်ရေးအစိုးရနဲ့ပတ်သက်တဲ့ကိစ္စတွေမှာတန်ကိုတန်ပြတ်တန်ကြီးတက်ဆိုတယ်လို့ပဲအတွင်းတွေကမြို့သားညီညွတ်ရေးအစိုးရကိုထောက်ခံနေတာလားဝင်းရံနေတာလားကူညီနေတာလားဖျက်ဆီးနေတာလားမသိပဲစာတွေတက်တက်ရေးကြတယ်ဗျ BBL မောင်ဆောင်ခအညာကိုလာရင် MOD NUG လက်အောက်ကိုဝင်ပြီး COC တိုင်းတိုက်နိုင်ရမယ်တဲ့ตุ๊ดတ်နေတော့စီအိုမစီနိုင်ပဲပန်ကာဖာရီဇရိုက်ပြတ်တယုတ်ပြတ်နေအချို့အချို့အချို့လောက်ချင်တိုင်းလောက်ဥပဒေချိုးဖောက်နေတဲ့ကိစ္စတလုံးတဘာရမှမထွက်ပဲတော်လန်ကြီးကိုခိုင်ခိုင်မာမာဆင်နွှဲနေတဲ့လူငယ်တက်မှုတွေပညာတတ်တွေဥဆောင်နေတဲ့တတ်တွေကြတော့အန်ယူဂျီအောက်မဝင်ရင်ဘာဖြစ်တလေညဖြစ်တလေနဲ့ကဲဒီမှာတော့ဒါကြားပြပြောမယ်ဆိုရင်တော့ဒါကတော့ NUG ကထုတ်ပြန်တာမဟုတ်ဘူးเนาะဒီ NUG လောက်ဝင်ရမယ်ပါ냐ဆို NUG ကတော့ဘာမှမပြောဘူးဒါပေမဲ့အဲ့ဒီနိုင်ငံရေး
သူ NUG လက်အောက်ကလို့လို့ဘာလို့လို့ဖြစ်တဲ့ဒီမျိုးရအောင်သိဆိုတဲ့အကောင့်နေရာတွေပေါ့နော်ဒီလိုစာတွေရေးပြီးတော့ဒီလိုမျိုးအရင်ပေါ့ပွဲတွေဖြစ်ကုန်တာပေါ့နော် NUG ကတော့ဘာမှမထုတ်ပြန်ပါဘူးနော်တကယ်တော့ခေတ်ကားနဲ့ပြောရုပ်ပေါက်တော့နေကွာငါတို့တော်လိုင်းရေးလုပ်နေတာ NUG အောက်ဝင်ကြီးဝင်မဲ့မဝင်ကြီးဝင်လောက်ချင်လို့မဲ့မလောက်ချင်မလောက်ဘူးငါတို့အသိငါတို့ယုံကြည်ချက်ငါတို့ထမင်းငါတို့စားပြီးငါပြပြလေးမောင်ဆောင်ခအညာဟုတ်လာမယ်ဆိုတော့အညာသားတွေအညာသူတွေဝမ်းသာကြတာပေါ့ပျော်ရွှင်ကြတာပေါ့ငါတို့ဒေသမှာအင်အားကြီးတဲ့တပ်တော်ကြီးတစ်ခုစစ်ရေးအတွင်းရောက်ရှိတဲ့တပ်တော်ကြီးတစ်ခုလာရင်ငါတို့ကိုကာကွယ်နိုင်ပါပဲဆိုတဲ့အတွင်းနဲ့ပျော်ရွှင်ကြိုးစိုးကြလို့မဆုံးသေး NUG ရောက်မဝင်ရင်တော့ဘာဖြစ်လဲညာဖြစ်လဲဆိုပြီးຫນွေຮູ້ຕໍລະຍີ້ຫາຕິນຫາຕິຫາຕິນສູຍ້າຍດີແດ່ຕໍລະຍີ້ກາບໍ່ຫມົກມາອີວິນຊີຊິນດີລະແລ້ວບໍ່ຫມົກໂອເຄດາລະຊາລຸມິຈໍບີເລဖြစ်ໄປນະເອີ້ດໍເຈົ້າເຮົາດີຕິນມູຕິນແນ່ຕັດຜູ້ຕົວແດ່ໂບຖິງຕောက်ກາບໍ່ເນາະລົດລົດເສໄຖຕົງສາໝິຕົວຢູ່ບໍ່ເນາະເອີ້ດໍດີຄູ່ໃຈມາລະໂຕລູບັກກະນີ້ງູຈ້ວຍນີ້ຫາແດ່ອ່ຈີດີຜິດຕົວວ່າບີເນາະເອີ້ດໍບາບີບໍစစ်ကောင်စီရဲ့ဒီရန်ဒီယာတွေပေါ့နော်လက်တွေကတော့ဒီလိုပါပဲเนาะတဖြည်းဖြည်းချင်းစီချိုးဖြက်ခံရပြီးတော့အခုချိန်ဆိုရင်တော့တော်တော်လေးကိုအင်အားနည်းနေတာဖြစ်ပါတယ်เนาะသူတို့ဘလောက်ပဲစစ်မှုထမ်းဥပဒေနဲ့လုံလုံဒီတိုက်ပွဲတော့သူတို့နိုင်ဖို့မလွယ်တော့ဘူးဆိုတာသိကြပါတယ်เนาะအဲ့တော့မြေပြင်ထိုးစစ်မရှိဘူးဆိုရင်တော့လေနဲ့ဘလောက်ပဲပုံကြဲကြဲသူတို့ကပြန်ပြီးတော့နိုင်မဲ့အခြေအနေလုံးဝမရှိတော့ဘူးဆိုတာကိုတုံ့တက်တင်ပြရင်းနဲ့မနှက်ခင်းပြီးလို့လေးကဒီလောက်ပါပဲเนาะအစားဆုံးကြည့်ပေးသူရောက်စတဲ့အတိုင်းသူပဲကျေးဇူးတင်ပါတယ်ခင်ဗျာနေ့လေကြမှာကျွန်တော်နောက်ထပ်ဗီဒီယိုတစ်ပုံနဲ့ပြန်တွေ့ကြမှာเนาะအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေဒီနေ့တနေ့တာလုံးမှာလှုပ်သမျှဆောင်သမျှအရာအားလုံးပြည့်စုံအောင်မြင်ကြပါစေလို့ကျွန်တော်ကနေဆုတောင်းပေးလိုက်ပါတယ်ခင်ဗျာ